แกอัฟฟอร์ดีบริเตนจิโร่มิงลาล่ะจนเราดีกว่ารีวิวโลกบีมาแล้วเสียจีมินิงไคสาวกองลีโต้ไปพิบาร์เนี่ยดีสาวกันเลยเสียสิบวันตายในเนี่ยสาวกองลีโต้พิลูอัฟฟอร์ดีบริเตนจิโร่อารมณ์ตบหัวใจในตาจันเลยมันจนเราชงจีมีบาร์เนี่ยบริเตนจิโร่ตีจันเลยได้มาไหมเสียสิบวันตายในเนี่ยมาเนี่ยยังดูทำยังปีโร่เลยวิ่งเลวิ่งเนี่ยพิวาร์เนี่ยกูโมดีกูเด็ดอารมณ์ป่าวินิราวตีบิดาพิเมลูจนเราชงจีมีบาร์เนี่ยจนเราคู่สู้อีมีราอาซาซ
တိုက်တွန်းပြသည်ဗျာဒီတစ်ခေါက် review လုပ်ပြီးမဲ့စာအုပ်မှာတော့ပတ်ဝန်းကျင်အနေငံဘွားကြောင့်လူသားရဲ့တိုးမွေလောက်အောင်ဖြစ်နေတဲ့ကိုယ့်ကိုယ်ကိုအဆုံးစီရင်ဖို့ကြိုးစားခဲ့တဲ့ရေချမ်းဆိုတဲ့လူငယ်လေးအကြောင်းအသက်ငယ်ငယ်ရွယ်နဲ့ထောင်ထွက်လူမိုက်တယောက်လုံနေတဲ့ရေချမ်းရဲ့ညီရွှေဘောအကြောင်းဒီဇောက်ထဲမှာလူမိုက်ရွှေဘောရဲ့ဘဝရတနအကောင်းစားတွေကိုအမှန်ကန်ဆုံးရှူးတောင်းအောင်ရေးသားထားတဲ့အတွက်ကြောင့်ကျွန်တော်တို့အားလုံးဖတ်ရှုသင့်တဲ့စာအုပ်ကောင်းလေးပဲဖြစ်ပါတယ်ဗျာကိုယ့်ကိုယ်ကိုတက်တည်ဖို့ကြိုးစားနေတဲ့ရေချမ်းကိုကဲတင်ပြီးမဲ့အမိမတိမုတ်စိတ်ပြီအကြောင်းဒီထဲမှာဆရာကြီးမင်းနေကတော့မုတ်စိတ်ဖြူပြီးဘယ်သူလဲဖြစ်တယ်ဆိုတော့တေချာရှင်းပြတဲ့အတွက်ကြောင့်မဖြစ်မနေဖတ်ရှုသင့်ပါလေဗျာမုတ်စိတ်ဖြူရဲ့ရနာတိုက်မြေပုံကြောင့်အသက်အန္တရာယ်ချင်းရောက်ခံရတဲ့လူငယ်၃ယောက်အကြောင်းတာညင်နဲ့တာဖန်ညီကိုတို့ရဲ့မှတ်သားဖွယ်ပုံမြင်ပြောတဲ့စွမ်းရည်တွေကိုကျွန်တော်တို့အားလုံးဘူးသူရရောက်ရဲ့ဖတ်ရှုရမယ်အပြင်အားနေတဲ့သူတဦးတယောက်ကိုအင်းအားကြီးရန်သူအဖွဲ့စည်းတွေကရန်ရှာတာကိုလက်ပိုက်ကြည့်နေတတ်တဲ့လောကပါလာလူသားတွေတစုအကြောင်းဒီစာအုပ်မှာဆရာစိတ်ဘွားရဲ့ပင်နိုင်တဲ့ဇက်ဆောင်တော်များကိုသုံးသွားတာကိုတွေ့ရမှာပါဆရာစိတ်ဘွားကိုမိုးဒီကိုတစ်တာဦးဝန်းဒီညာကျုံးသားဟောင်းမြောက်သုံးကောင်စတဲ့လူစန်းကောင်ဇက်ကောင်တွေအပြင်ဘာမှမသိလို့ပြောတတ်တဲ့ပညာရှိဇက်ကောင်တို့ကိုပါသုံးထားတာကိုတွေ့ရမှာပါစကားမဆက်ဘာမှမသိရဘူးဖြစ်မယ်လို့ထင်ပါတယ်လေဒီလိုနဲ့ရေချမ်းတယောက်ဘလို့ခက်ခဲတွေတွေ့ကြုံရမလဲငယ်စဉ်ကလေးဘွားကသူ့ကိုတနာကြီးချစ်ခဲ့တဲ့ကောင်မလေးနဲ့ဘလို့တွေ့ဆုံပြီးတော့ဘလို့ပုံစံမျိုးနဲ့ခွဲခွာကြရမလဲဆရာစိတ်ဘွားတို့အဖွဲ့ကဘလို့နေရဘလို့ရှူတော့ကနေပေါင်ရင်ပတ်သက်မလဲဆိုတာကိုရင်သက်ရှူမဝဲဖတ်ရှူရမယ်စောက်ကောင်းတို့ပဲဖြစ်ပါတယ်ရေချမ်းတယောက်ခွဲခွာခဲ့တဲ့ညရွှေဘော်နဲ့ဘလို့တွေ့ဆုံမလဲတွေ့ဆုံတဲ့အခါမှာလဲဘလို့အချင်းညီမျိုးမှာဘလို့ဝမ်းနည်းမှုတွေကြေကွဲမှုတွေနဲ့တွေ့ဆုံကြမလဲစတဲ့အတွေ့အပေါင်းများစွာနဲ့ပြည့်နေနေတာဖြစ်လို့လက်မလွတ်သင့်ပါဘူးဗျာကျွန်တော်တို့ရဲ့စုံနောက်ကျော်ကြီးစာမလီနေမောင်ကလည်းရှုပ်ထွေးပွေလီလာတဲ့အမှုတွေကိုဘယ်နည်းပဲပုံနဲ့ကင်တွေဖြည့်ရှင်းသားမလဲဥအောင်သိန်းနဲ့ဥကုတ်ကိုကြီးတို့ရဲ့ပလိတ်လောကအကြောင်းတွေနဲ့စာမလီနေမောင်အပေါ်မှာဘလောက်တိတောင်ယုံကြည်အားကိုးကြတယ်လဲဆိုတာကိုတည်တည်ချာချာဖတ်ရှုရမယ့်စာအုပ်ကောင်းလေးပဲဖြစ်ပါတယ်ဟုတ်ကဲ့စာအုပ်လေးရဲ့နာမည်ကတော့စာမလီနေမောင်နဲ့ညာကျွန်းသားဘောကမြောက်သုံးကောင်ပဲဖြစ်ပါတယ်ရှုပ်ထွေးပွေလီလာတဲ့လူပေါင်းလူလောကကိုတွေ့ရမှာအပြင်အချစ်အလွန်အဆွေဟာတတဲတဲ့ရင်မှုစွန်းစားကန်စတဲ့အကြောင်းအရာတွေကိုဆုံးဆုံးလင်းလင်းပါတဲ့စာအုပ်ကောင်းလေးကိုညွှန်းမှဆိုရင်တော့ဆရာကြီးမင်းနေခိုင်ရဲ့စာပလီနင်းမောင်စာအုပ်တွေကိုဖတ်ရှုပါလို့ညွှန်းပြရသည်ဗျာစာအုပ်ကတော့စာပလီနင်းမောင်နဲ့အမြကျွန်းသားဘောကမြောက်သုံးအောင်ဆိုပြီးပိုင်းတင်နဲ့အပိုင်းနဲ့ဆိုပြီးထွက်ထားပါတယ်အဆက်ဆက်မမိမှဆိုတော့အရင် review လုပ်ပေးခဲ့တဲ့စာအုပ်တွေကိုကျွန်တော်ရဲ့ channel ထဲမှာဝင်ရောက်ရှာဖွေဖတ်ရှုပေးပါအောင်ဗျာနောက်ပတ်တွေမှာလည်းဒီထက်ပိုကောင်းတဲ့စာအုပ်တွေနဲ့ပြန်လာမှာမလို့စောင့်မျှော်ပေးကြပါအောင်ဗျာဒီဗီဒီယိုလေးကပရိသတ်ခြေတော်အတွက်တစုံတစ်ခုခုရသွားရဲဆိုလို့ရှိရင်ကိုယ့်ရဲ့မိတ်ဆွေတွေအတွက် share သွားကြဖို့မမေ့ပါနဲ့နော်စိတ်ဝင်စားစရာအကြောင်းမျိုးစုံအတွက်ကျမတို့ရဲ့ YouTube channel လေးကို like and subscribe ဒီခေါင်းလေးနဲ့တောင်းချဖို့လုံးဝမမေ့ပါနဲ့နော်